Alors, c'est à t'aimer tree transparent interconnection of loss of link လို့ခေါ်ပါတယ်။c'est tree အကြောင်းကိုသင်ကြားပေးမှာဖြစ်ပါတယ်။အဲ့တော့ tree နဲ့ပတ်သက်ပြီးတော့ဆရာမသင်ခင်မှာဆရာအရင်ဆုံး spanning tree နဲ့ပတ်သက်ပြီးတော့ဆရာတို့ပြန်ပြောပြချင်တယ်နော်။အဲ့တော့ spanning tree အကြောင်းကိုတော့အကုန်လုံးရှင်းမှာမဟုတ်တော့ဘူး။ဒါသင်ပြီးသားဒါကြောင့်မို့နားလည်ပြီးသားလို့ဆရာယူဆပြီးတော့နော်ဆရာတို့သွားခြင်းတဲ့ focus ကဒီ tree အကြောင်းပဲဆရာတို့ပြောမှာနော်။ Okay ။အားကြောင့်spanning tree protocol ပြန်ပြောရတာလဲဆိုတော့ဒီ tree ဒီ spanning tree protocol နေရာမှာအစားထိုးဖို့အတွက်ပေါ်ပေါက်လာတဲ့ protocol ဖြစ်ပါတယ် Okay အဲ့ tree ရဲ့ရှေ့က transparent interconnection of loss of link အဲ့ tree ဒီ IETF standard ဖြစ်ပါတယ်အဲ့ဒီ tree implement လုပ်လို့ရတဲ့ device တွေကိုဆိုတော့ဘယ်လိုခေါ်သေးလဲဆိုတော့ routing break လို့လည်းခေါ်တယ်ဒါမှမဟုတ် tree switch လို့လည်းခေါ်တယ်Okay ဘာဖြစ်လို့ routing break လို့ခေါ်တာလဲ Okay routing break layer 2 device ကို routing လုပ်တာ layer 2 device တွေကို routing လုပ်တာเนาะ layer 2 routing Okay เนาะဆရာအရှင်းမှာ tree အကြောင်းပြောရင်လည်းနားလည်သွားလိမ့်မယ်အခု spanning tree နဲ့ပတ်သက်ပြီးတော့ဆရာတို့အဓိကဘာကိုပြန်ကြည့်ကြဆိုအားနည်းချက်တွေဆရာပြန်ကြည့်ရအောင် spanning tree protocol အားနည်းချက် spanning tree protocol တွေtraditional spanning tree protocol စပေါ်လာတယ်ပြီးရင် rapid spanning tree ထပ်ပေါ်လာပြီးတော့ multiple spanning tree protocol ပေါ်လာတယ် okay ဒါ spanning tree ဘယ် spanning tree ပဲတုံးเนาะအဲ့ဒါပထမဒီ spanning tree ထက်ဆိုင်ရင်เนาะလားဒီ spanning tree protocol နဲ့ဆိုင်တာ rapid spanning tree က convergent တိုင်းမြန်တယ် okay အဲ့တော့ဆရာတို့မှာအဲ့ဒါ layer 2 domain ကအရန်ကိုများလာပြီဆိုရင်ဆရာတို့ multiple spanning tree protocol ထပ်ပြီးတော့အစားထိုးသုံးလို့ရတယ် okay ဒီလိုပုံစံနဲ့ဆရာတို့ပေါ်ပေါက်လာတယ်ဒါပေမဲ့ spanning tree protocol ကိုသုံးတဲ့အခါမှာဆရာတို့ဘယ်လိုအားနည်းချက်တွေရှိတယ်လဲဆရာတို့တစ်ချက်ကြည့်ရအောင်เนาะအဲ့တော့ဒီ spanning tree protocol ရေးသားတဲ့သူကဒါ Radia Barman ဟုတ်ပြီเนาะဒီ spanning tree protocol နေရာမှာအစားထိုးအတွက်ပေါ်လာတဲ့ tree ကိုရေးတဲ့သူကလည်း Radia Barman ပါပဲเนาะ okay Radia Barman ဒီဒါ spanning tree protocol လို့เนาะ tree ကိုဒါရေးသားလာတာเนาะသူရေးသားလာတာဖြစ်ပါတယ်เนาะဒီ protocol တွေကဟောမိဒါဆိုဆရာတို့ကြည့်အောင် spanning tree protocol ကိုသုံးရင်ဘယ်လိုမျိုးအားနည်းချက်တွေရှိလဲဆိုတော့အဓိကအားနည်းချက်ကတော့ဆရာတို့ bandwidth ဆုံးရှုံးမှုတွေဖြစ်တာပဲ။ဘာကြောင့် bandwidth ဆုံးရှုံးမှုတွေဖြစ်တာလဲ။เนาะဖြစ်ရတဲ့အကြောင်းရင်းကဆရာ spanning tree protocol မှာဥပမာ switch တစ်လုံးက root break switch ဖြစ်ပြီဆိုရင်အဲ့ root break switch ကနေပြီးတော့ဘာလုပ်ပြီလဲဆိုတော့ loop ဖြစ်နိုင်တဲ့ link တွေသူကုန်လိုက်ပိတ်တယ်။ Okay အဲ့တော့ဆရာတို့ switching layer 2 breaking loop ပေါ့နော် loop ဖြစ်နိုင်တဲ့ link တွေကိုသူတွက်တယ်တွက်ပြီးတော့ပိတ်တယ်ပိတ်တဲ့အခါမှာအခုဆိုရင်ဆရာရဲ့ဒီ topology မှာဆိုဒါအနီရောင်ပြလာတဲ့ link လေးတွေကဒါ block လုပ်ထားတဲ့ link တွေလို့ဆရာဥမာပြချင်တာပါအဲ့တော့ဒီ link တွေက block လုပ်ထားတယ်ဒီမှာရှိတဲ့ link ကလည်း block လုပ်ထားတယ်ဒီမှာရှိတဲ့ link တွေ block လုပ်ထားတယ်စဉ်းစားကြည့်အောင်အဲ့လိုเนาะအနီရောင် link လေးတွေပေါ့ block လုပ်ထားတယ်အဲ့ဒီ block လုပ်ထားတဲ့ link တွေဒီချိတ်ဆက်ထားတဲ့ switch တွေတစ်လုံးနဲ့တစ်လုံးချိတ်ဆက်ထားတဲ့အခါမှာချိတ်ဆက်ထားတဲ့ bandwidth တွေကဒီမှာ 10G နောက်မှ 40G နော်လားဒီမှာလည်းဒီ switch နဲ့ဒီမှာဒီ switch ကြားပါနော်ချိတ်ဆက်ထားတယ် 10G ပေါ့အခုဆိုရင်အဲ့ 10G link ဒီနော်ဥမာအနေနဲ့ 10G နဲ့ပဲပေါ်ပြရတော့နော်ဒီ 10G link တွေဒီဘာဖြစ်နေလဲဆိုရင်ဒါဆရာတို့ bandwidth ဆုံးရှုံးမှုမှာ 10G တောင်ရှိတယ်ပြီးနောက်ထပ်ဒီမှာ switch to switch ထပ်ချိတ်ထားတယ်ဒီမှာလည်း 10G ဆရာထပ်ဆုံးရှုံးမြန်တယ်နော်လားဒီ switch ကနေ hori နောက်ထပ် switch တစ်လုံးထပ်ချိတ်တယ်ဒီမှာလည်း 10G okayအဲ့ဆရာတို့မှာ bandwidth ဆုံးရှုံးမှုတွေအများကြီးဖြစ်တယ်ဒီ spanning tree protocol ကိုသုံးပြီးတော့เนาะဟာလာသွားမယ်ဆိုရင် layer 2 လူတော့မဖြစ်ဘူး redundancy ကိုလည်းရတယ်ဒါပေမဲ့ဆရာတို့ပေးဆက်လိုက်ရတာဘာပေးဆက်လဲဆိုတော့ဆရာတို့ bandwidth ဆုံးရှုံးမှုတွေเนาะဟာလာ link loss တွေပေါ့เนาะဟာလာ link မှာရှိရဲ့ bandwidth loss တွေဆရာတို့အကုန်လုံးဆရာတို့ဆုံးရှုံးသွားတယ်ဒီ spanning tree ကိုသုံးတဲ့အခါမှာ okay နောက်ပြီးတော့ဆရာတို့နောက်တစ်ခုက spanning tree protocol ရဲ့အားနည်းချက်နောက်တစ်ခုအဲ့ဒါဘာလဲဆိုတော့ suboptimal path suboptimal path ဘယ်လိုဖြစ်တယ်လဲကြည့်ကြည့်အောင်ဒီမှာ circuit တစ်လုံးရှိမယ်ဒီမှာလည်း circuit တစ်လုံးရှိမယ်ဒါ PC1 ဒါ PC2 ပုံမှန်ဆိုရင် PC1 ကနေ PC2 ကိုသွားဖို့အတွက်အကောင်းဆုံးလမ်းကြောင်းကဆရာအောက်ကနော်အခုဒီမှာဆွဲပြရတဲ့မြင်လေးကဒါအတူဆုံးပဲလမ်းကြောင်းလေဒီလမ်းကြောင်းဒါပေမဲ့ spanning tree protocol သုံးတာ topology မှာဆိုရင်ဒီ switch က root break switch ဖြစ်နေတယ်ဆိုရင်ဒီကြပေါ့ဒီ link ကပိတ်ပြီနော်ဒီ link block လုပ်လိုက်ပြီဆိုလို့ရှိရင်
PC1 ဒီ PC2 စီရောက်ဖို့အတွက်ဘယ်ကနေဖြတ်သွားမှာလဲ Okay လမ်းကြောင်းဒီတိုင်းဖြတ်သွားပြီဒါကိုဆက် optimal path လို့ခေါ်တယ်တကယ်ဆိုရင်ဒီမှာအတူဆုံးလမ်းကြောင်းရှိနေပါရဲ့နဲ့အတူဆုံးလမ်းကြောင်းမသွားဘဲနဲ့အဝေးကနေပတ်သွားတယ်ဘာလို့အတူဆုံးလမ်းကြောင်းကိုသွားလို့မရလဲ spanning tree မှာဒီ link ဒီလူဖြစ်နိုင်တဲ့ link ဖြစ်လို့သူက block လုပ်လိုက်တာအဲ့တော့ဒါဆိုဆရာတို့မှာဘန်းဝင်လဲဆုံးရှုံးမှုရှိတယ် set optimal path လည်းဖြတ်သွားပြီ Okay ဒါဆိုအခုဖြစ်နေတဲ့ပြဿနာတွေဘန်းဝင်ဆုံးရှုံးမှုတွေ set optimal path တွေဒါမျိုးတွေဆက်မဖြစ်စေချင်ဘူးဆိုရင် switch တွေက tree နော်ဒီ switch တွေမှာ tree protocol ထောက်ပံ့မယ်ဆိုရင်ဆရာတို့ခုပြောနေတဲ့ဘန်းဝင်ဆုံးရှုံးမှုတွေ set optimal path တွေလုံးဝမရှိတော့ပါဘူး Okay အဲ့တော့ဘာကြောင့်လဲဆိုတော့ tree ဒီနောက်ွယ်မှာလှုပ်တဲ့အခါမှာဘယ် protocol ပေါ်ကနေမှီပြီးလှုပ်တာလဲဆိုရင် tree ဒီ IS Okay link state routing protocol ကိုအသုံးပြုပြီးတော့လှုပ်တာဖြစ်ပါတယ် Okay အဲ့တော့ tree သုံးတဲ့ INIS ကသူကဆိုတော့ layer 2 INIS လို့ဆိုတော့သိရမယ် Okay အဲ့တော့ INIS က IP ပေါ်မှာလှုပ်တာလည်းမဟုတ် Okay ISO standard နဲ့လာတယ် INIS เนาะ protocol ဒီ routing protocol အခုဆိုရင် tree ကဘာကိုသုံးလိုက်လဲဆိုတော့ layer 2 INIS ကိုသုံးလိုက်တယ်เนาะ tree ဒီ layer 2 INIS ကိုသုံးတယ်အသုံးပြုပြီးတော့မှအလုပ်လုပ်တာ Okay အလုပ်လုပ်တဲ့အခါမှာ INIS က link state routing protocol ဖြစ်တယ်ဟလာ OSPF လို့ပဲเนาะလာပြီးတော့ shorter path fast လမ်းကြောင်းကြီးသူထုတ်ပေးနိုင်တယ် Okay အဲ့ဒါဆိုရင်ဆရာတို့က tree ကိုသုံးလိုက်တဲ့အခါမှာနော်နောက်ွယ်မှာတကယ်လို့တာပါလေ INIS เนาะ Okay ဒါဆို tree ကိုသုံးလိုက်တဲ့အခါမှာဆရာတို့ဘာတွေဖြစ်သွားပြီလဲဆိုတော့ရှိသမျှလမ်းကြောင်းတွေအားလုံး 14 state တွေပဲဖြစ်သွားပြီဒီလမ်းကြောင်းတွေအားလုံးဆရာတို့သုံးလို့ရသွားပြီ tree ကိုသာသုံးမယ်ဆိုရင်ဒီ link တွေက block လုပ်ထားတဲ့ link တွေတခုမှမဖြစ်တော့ဘူးဒါဆိုဆရာတို့ဒီ topology တခုလုံးဆရာတို့ဘာကြီးစာထုတ်သုံးပလိုက်တာလဲ spanning tree အစား tree ကိုသုံးလိုက်တာเนาะအဲ့လိုသုံးလိုက်တဲ့ခါကျရင်ဆရာတို့ရှိသမျှ link တွေအားလုံးဒီ14 state တွေပဲ Okay ဥပမာဒီမှာရှိနေတဲ့ကွန်ပျူတာလေးဟုတ်လားပုံမှန်ဆိုဒီကွန်ပျူတာလေးကနေပြီးတော့ဒါ PC1 လို့သတ်မှတ်လိုက်။မ PC2 ကိုသွားကြတယ်။ပုံမှန်ဆိုဒီ PC1 ကနေပြီးတော့ PC2 ကိုသွားမယ်ဆိုရင်ဟုတ်လား zero spanning tree protocol ဒါဆိုရင်တေချာပေါ့နော်ဟုတ်လားဒီအပေါ်နော်ဒီကနေမှစင်လမ်းကြောင်းဒီလိုလာမှာပေါ့။နော် Okay ဆရာဒီမှာ link လေးတခုထပ်ပေးထားလိုက်မယ်။ဟုတ်လားဒီလိုမျိုးပေါ့လမ်းကြောင်းဒါဒီလိုထပ်လာမယ်။ဒီကနေမှစင်ဒီလိုလာမယ်။ Okayအဲ့ဆရာတို့ကဒါဆိုရင်ဆရာတို့က tree ကိုပြောင်းသုံးလိုက်မယ်ဆိုရင်ဒီအောက်မှာရှိနေတဲ့ link ကဒါ 14 link ဖြစ်သွားပြီဒီကနေမှစင်ပြန်ပတ်လာလိမ့်မယ်။ Okay ဒီလိုပုံစံမျိုးပေါ့ Okay shortcut ပဲလေပြီးပြီအတူဆုံးလမ်းကြောင်းမင်းလာတော့ဒါဆိုရှိသမျှ link နိုင်ဒီဆရာတို့14 state မှာကြီးပဲရှိမယ်ဆရာတို့ bandwidth ဆုံးရှုံးမှုတွေလည်းလုံးဝမရှိတော့ Okay switching လို့ဖြစ်เสียလည်းအကြောင်းမရှိတော့ဘာကြောင့်လဲနောက်ွယ်မှာ INIS layer 2 INIS routing protocol နဲ့လှုပ်သွားတာအဲ့တော့တကယ်တမ်းဆရာတို့ဒီ layer 2 INS ကဘယ်သူပေါ်မှာသွားပြီးတော့ routing လုပ်တာလဲဆိုရင်သူ MAC address ပေါ်မှာသွားပြီးတော့ routing လုပ်တာเนาะဒါကြောင့်ဆရာတို့က layer 2 INS လို့လဲเนาะဟာ tree ကို tree ဒီ layer 2 INS routing protocol မှာသုံးပြီးလို့ဒီ tree ကိုဆရာတို့ကဘယ်လိုခေါ်လဲဆိုတော့ routing bridge လို့လဲဆရာတို့သုံးဆွဲခြင်းဖြစ်ပါတယ်เนาะခေါ်သုံးဆွဲကြခြင်းဖြစ်ပါတယ် routing bridge Okay ဒါဆိုရင်အခုဒီမှာပြထားတဲ့ topology မှာဆရာတို့က tree ကိုသုံးလိုက်မယ်ဆိုရင်ဒီ set optimal path ဖြစ်เสียအကြောင်းမရှိတော့ဥပမာအဖြစ်ဒီမှာကွန်ပျူတာတစ်လုံးရှိတယ်ဒီမှာလည်းကွန်ပျူတာတစ်လုံးရှိတယ်ဒီ PC1 နေ PC2 စီကို frame forward လုပ်ချင်တယ်ဆိုရင်သွားမယ်လမ်းကြောင်းဒီ shorter path ဒီလမ်းကြောင်းတိုင်းပဲသွားမှာဘာကြောင့်လဲဆိုတော့ဒီ layer 2 domain မှာနောက်ွယ်မှာတကယ်လှုပ်သွားတာ tree ဒီဘယ်သူပေါ်မှာလှုပ်သွားလဲ layer 2 IS routing protocol သုံးပြီးတော့လှုပ်သွားလို့ Okayဒါကြောင့်မလို့ tree ပေါ်ပေါ်လာတဲ့အကြောင်းရင်းဒီ spanning tree protocol နေရာမှာအစားထိုးသုံးစွဲဖို့အတွက်ပေါ်ပေါ်လာခြင်းဖြစ်ပါတယ် Okay နားလည်မယ်လို့ယူဆမယ်အဲ့တော့ဆရာ tree ကိုသုံးစွဲခြင်းအဖြစ်ရလာမယ့်အကျိုးကျေးဇူးတွေကိုနားလည်ဖို့အတွက်ဆရာဒီမှာเนาะ topology လေးတစ်ခုရှိမယ်အော်ဒီမှာဆရာ link နေဆရာဆွဲလိုက်မယ်เนาะဆရာတို့ switch တွေတစ်လုံးနဲ့လုံးကြမှာဆရာတို့ link နေရှိမယ်
ဆရာလင်းနေတော့အများကြီးဆွဲမပြတော့ဟုတ်လားတလင်းကိုတန်းကြီးရှိတယ်ပေါ့နော်လင်းရဲ့ဘန်ဝစ်ကတန်းကြီးပေါ့โอเคဆိုရင်ဆရာတို့ဒီမှာလောလောဆယ်မှာထားပါလင်းနော်လေးလင်းချိန်ထားလို့မှမှတ်လိုက်တော့โอเคဒီနော်လား switch နဲ့အပေါ်ကနော်လား upstream ရဲ့ဒီမှာ downstream switch ဒီ switch နှလုံးကြားဆရာချိန်ထားတယ်လေဒီမှာဆရာတို့ PC တစ်လုံးရှိမယ်ပဲထားလိုက်ဒီမှာလည်းနောက်ထပ် PC တစ်လုံးရှိမယ်လို့ပဲမြင်ကြည့်လိုက်ဥမာဖြစ်ဆရာတို့ဒီ switch နှလုံးမှာဆရာတို့ spanning tree protocol ကိုသုံးနေရေးဆိုရင်တေချာပေါက်ဒီ link 3 link မှာ link aggregate မပါအောင်မပါဘဲနဲ့ကြည့်နော် link aggregate မလုပ်ဘူးဒီ link 3 link ကိုကြည့်လိုက်အဲ့ link 3 link မှာ2 link ကဘာလို့ချင်းခံရမလဲတေချာပေါက်ဘယ်လောက်လုပ်လိမ့်မယ်တစ် link နဲ့ဆရာတို့လုံးမှာဒါဆိုဆရာတို့က Spanish မသုံးမနဲ့ဆရာ tree ကိုသုံးမယ်ဆိုရင် tree ကိုသုံးမယ်ဆိုရင်ဒီ link ချိန်ထားတဲ့နော်ဟာလား3 link လုံးနော်ဟာလားဒီမှာချိန်ထားလို့3 link နေတယ်3 link နေပဲပြောလိုက်တော့နော်3 link လုံးဒီအကုန်လုံး forwarding state ကြီးပဲပြီးတော့ဘာထောက်ပံ့လဲဆိုတော့ ECM လို့ခေါ်တဲ့ equal cost multipath ကိုလည်းထောက်ပံ့ထားတယ်ဒါကြောင့်မလို့ link aggregate လည်းလုပ်ဆရာမလို့ဒီ link 4 link လုံးမှာ load balance လုပ်ပြီးတော့သွားမှာဖြစ်ပါတယ်အဲ့ဒီ equal cost multipath ဒီဘယ်နှ link ထိထောက်ပံ့ပေးနိုင်လဲဆိုရင် 16 active link okay ECM ဟုတ်လား active link 16 link 16ခုကိုထောက်ပံ့ပေးနိုင်ပါတယ်ဒီတော့ဒီကုမ္ပဏီကနေပြီးတော့เนาะဒါ PC1 ပေါ့အဲ့တော့ PC2C ကိုသွားမယ်ဟေ့ဆိုရင်ဟိုရှိသမျှ link တွေအားလုံးကိုဆက်လို့သုံးဆွဲပြီးတော့သွားမှာဖြစ်ပါတယ်ဒါကြောင့်မို့အရန်ကောင်းတဲ့ protocol ဖြစ်ပါတယ်เนาะ Spanish နေရာမှာအစားထိုးသုံးမှုတွေပေါ်ပေါက်လာတာအောင်ဒီလိုဆိုရင်ဆရာတို့ switch တွေတစ်လုံးနဲ့တစ်လုံးဆရာတို့ကဒီလို link နေဆရာတို့ကနော်ဟာလားဆရာတို့တွဲပြီးတော့ဆရာတို့ချိန်လိုက်မယ် okay ရှိပြီးများ link နိုင်ဒီဘယ်လောက်လောက်ထားလဲတစ်ခုမှမရှိအကုန်သုံးလို့ရတယ်ဘာလို့သုံးပြီးသွားမှလဲဆိုရင်ဆရာတို့ tree ကိုသုံးပြီးသွားရင် okay ဒီမှာဆရာတို့ PC တစ်လုံးရှိတယ် PC1 ဒီမှာ PC2 ပေါ့ PC2 ဒါဆိုရင် PC1 နဲ့ PC2 ကိုသွားမယ်ဆိုရင် traffic ဒီ shorter path အတူဆုံးလမ်းကြောင်းသွားမယ်ဆိုတော့ okay ဘယ်နှလုံးဖြတ်မလဲကြည့်လိုက်လေဒီက PC1 နဲ့ PC2 သွားမယ်ဆိုရင်ဆရာတို့ဒါ1 2နော်3 4ဒီလိုသွားမလား okay ဆရာဒီမှာ audio ထပ်ချိတ်ဖို့ကြံနေတယ်နော်ဆရာနောက်ထပ် link လေးနဲ့ထပ်ချိတ်လိုက်မယ်ဒီမှာ link တစ် link ထပ်ချိတ်ဖို့ကြံသွားတယ်ဒါဆိုဒီလိုပါထပ်ချိတ်ရမှာနော်ဒီ switch ကိုမရောက်တော့ဖြစ်သွားတယ်အဲ့လိုပဲဒီဘက်ကလည်းဒီဘက် switch ကိုမရောက်တော့ဖြစ်သွားတယ်ဒီလိုထပ်ချိတ်ရမှာ okay ဒါဆိုရင်ပြန်ကြည့်ကြည့်အောင်အဲ့ PC1 နဲ့ PC2 ကိုသွားမယ်ဆိုရင်ဒီမှာဆရာ link 4 link ချိန်တန်းကြီးဆို 40G နော်အခုဆရာ2 link ပဲချိန်တာဆိုရင်တန်းကြီးဆိုရင်ဒါ 20G 20 GB per second အဲ့20 GB per second ဘန်းဝင်အကုန်လုံးကိုဆရာတို့ရဘာကြောင့်လဲ ECM မှာပါလို့အဲ့ဒါဆိုရင်ဒီ PC1 နေပြီးတော့သွားပြီဆိုရင် okay ဒီ switch ကနေမှတစ်ဆင့်နော်ဟာလားဆရာတို့အခုဒါအတိုးဆုံးလမ်းကြောင်းတော့ဒီလိုသွားမှာရမှာနော်ဆရာတို့ချိန်ထားတာဒီမှာ okay ပြီးရင်ဒီမှာဆင့်ကွန်ပျူတာစီရောက်မယ် okay ဒီမှာတစ်လင်းပြီးရင်နောက်ထပ်ဆရာတို့ဘယ်လိုသွားလို့ရသေးလဲနော်ဆရာတို့ ECM ဖြစ်တဲ့ဥစ္စာဒီလိုလဲရသေးတယ်ဒီမှာလေ okay ကြည့်သမောင်သွားကြလေးအများကြီးပဲအဲ့ရှိမြဘန်းဝတ်တွေအကုန်လုံးဆရာသုံးဆွဲလို့ရတယ်အဲ့တော့ဒါဆိုဆရာတို့ဒီမှာ server တွေရှိမယ်ဟာလားဆရာတို့ VMware နော် ESH တွေဟာလား SaaS ဖြစ်နော်ဟာလားဆရာတို့ချိတ်ဆက်ထားမယ် virtualization တွေဟာလား virtualization server တွေဆိုရင်ဟာလားဘန်းဝတ်တွေဆိုကောင်းမလို့ပါလေဟာလားအကိစ္စဆရာတို့ဒီ topology မှာဆရာတို့ traditional spanning tree သွားသုံးထားမယ်ဆိုရင်ပြဿနာမှာ block link နေနဲ့ link ဆရာတို့ link ဘန်းဝတ်ဆုံးရှုံးမှုတွေအများကြီးဖြစ်မှာအခုဆိုရင်ဆရာတို့ tree ကိုသုံးတဲ့အခါမှာနော်ဆရာတို့ရလာတဲ့ကြိုးကျေးဇူးတွေအများကြီးပဲအောင်ပြီဒါဆိုရင် tree ကိုနားလည်ပြီလို့ယူဆမယ်ဒါဆိုရင် tree ပေါ်ပေါ်လာတဲ့အကြောင်းရင်းက spanning tree protocol နေရာမှာအစားထိုးသုံးမှုအတွက်ပေါ်ပေါ်လာခြင်းဖြစ်တယ်လို့သိရမယ်အောင်ပြီဒီလိုဆိုရင်ထပ်ကြည့်ရအောင်
okay favorite pack ဟောဆရာ tree အကြောင်းပြောနေတယ် favorite pack ဆိုတာရောက်လာ okay favorite pack ဆိုတာတခြားမဟုတ်ပါဘူး Cisco ရဲ့ proprietary ဖြစ်တယ်နော်လားတကယ်တော့ tree ပေါ်နေမှာတစ်စင် implement လုပ်ထားတဲ့ Cisco ရဲ့ proprietary protocol ဖြစ်ပါတယ်ခေါ်တဲ့နာမည်က favorite pack လို့ခေါ်တယ် okay အဲ့တော့ tree တကယ်တော့ 03 ဒီ IDF standard နဲ့ server ခေါ်တာ Cisco မှာကြတော့ဘယ်လိုခေါ်လဲ favorite pack လို့ခေါ်ပါတယ်ဒီတော့ Cisco ရဲ့ favorite pack နဲ့ tree နဲ့အတူတူပဲဒါပေမဲ့ favorite pack ဒီ Cisco ရဲ့ proprietary တော့ဖြစ်ပါတယ်เนาะဘာကြောင့်လဲဆိုတော့ tree ရဲ့ control plane မှာအလုပ်လုပ်တဲ့ IIS layer 2 IIS ဒီเนาะ Cisco ရဲ့ favorite pack ထဲမှာယူသုံးထားပါတယ်ဒါပေမဲ့ data plane မှာတော့မတူတော့ဖြစ်သွားတယ် okay ဒါကြောင့်မလို့နာမည်ကတော့ Cisco ကတော့ favorite pack လို့ပေးထားတယ်ဒါဆို favorite pack ဆိုတာဘာလဲဆိုရင် tree ကိုပြောတာเนาะဟာလားဒီတော့ဆရာတို့ Cisco ရဲ့ခေါ်နေဆိုတော့ favorite pack လို့ပဲဆရာတို့ခေါ်တော့မှာ okay အဲ့တော့ Cisco ကဒီ favorite pack ကိုဘာမှထည့်ပေးလိုက်လဲဆိုတော့เนาะသူက Nexus switch တွေမှာเนาะဒီ favorite pack protocol ကိုသူထည့်ပေးထားတယ်အဲ့တော့ထည့်ပေးထားတဲ့အခါမှာဘာမှတွေ့မလဲဆိုတော့ N5K တို့ N7K တို့မှာတွေ့ရလိမ့်မယ်เนาะဒီ series မှာတွေ့ရလိမ့်မယ် favorite pack ဒီ N3K N9K series တွေမှာတော့မထောက်ပံ့ပါဘူးเนาะလားဒီ series တွေမှာဘာသုံးလို့ရလဲဆိုရင်ကျွန်တော် VHLAN base fabric ကိုကျွန်တော်သုံးလို့ရပါတယ်ကောင်းပြီဆရာအခုပြောမှာတော့เนาะဒီ tray သို့မဟုတ်ဒါ fabric pack ကိုဆရာသင်ပေးမှာဆိုတော့ဒီဟာကိုပဲကျွန်တော် focus လုပ်ပြီးတော့ကောင်းပြီ fabric pack ECM equal cost multipack ဘယ်လောက်ထောက်ပံ့လဲဆိုလို့ရှိရင် layer 2 system update pack ကို ECM support လုပ်ပေးပါတယ်ကောင်းပြီ okay ဒါဆိုရင်ဆရာတို့က tray သို့မဟုတ်ပါလေ fabric pack နောက်ဆရာ brokerage switch တွေမှာကျတော့ဘယ်လိုခေါ်လဲဆိုတော့ virtual ရဲ့ clustering switch လို့ခေါ်တယ် VCS အဲ့ tray ပဲเนาะဒါเนาะလာဆရာ brokerage switch တွေမှာတော့ VCS ဆိုရဲเนาะလာ proprietary protocol ပေါ့เนาะဒီလိုသတ်မှတ်လိုက်တယ်တကယ်တော့ဒါ tray ပေါ်ပါပဲเนาะ tray ပေါ်ကနေပဲเนาะဒါဟို tray နဲ့အတူတူပါပဲเนาะ okay ကောင်းပြီအဲ့လိုဆိုရင် tray protocol ဘာကြောင့်ပေါ်ပေါက်လာတာလဲဆိုရင်အနှစ်ချုပ်ပြောရလို့ရှင်เนาะ spanning tree protocol ကိုသုံးစွဲတဲ့အခါမှာအားနည်းချက်တွေဒီဆရာတို့မှာ bandwidth ဆုံးရှုံးမှုတွေအများကြီးဖြစ်ပေါ်စေတယ်နောက်တစ်ခုက spanning tree protocol မှာ suboptimal path တွေဖြစ်နိုင်တယ်เนาะလားဒီလိုမျိုးအားနည်းချက်တွေမြောက်များစွာရှိနေတဲ့ spanning tree protocol နေရာမှာအစားထိုးသုံးဖို့အတွက် tree ပေါ်ပေါက်လာခြင်းဖြစ်ပါတယ်အဲ့တော့ spanning tree protocol တွေကို tree ကိုရေးသားခဲ့တဲ့သူက Radia Barman ဖြစ်ပါတယ်เนาะကောင်းပြီအဲ့ဒါဆိုရင် tree နဲ့ပတ်သက်ပြီးနားလည်ပြီလို့ဆရာယူဆမယ်အဲ့တော့ဆရာတို့ဒီ tree ကိုဆရာတို့เนาะဟာလားဆရာ tree မဟုတ်တော့ဘူး Cisco ရဲ့ခေါ်နဲ့ပြောမယ် fabric pack ပေါ့เนาะဒါဆိုရင်ဆရာတို့ fabric pack ကိုဆရာတို့ဘယ်လိုမျိုး configuration ချအောင်လဲဆိုတော့စက်ကြည့်အောင်เนาะ